ဖိုးတခေရဲ့နေထိုင်မှုပုံစံကအတော်လေးကိုထူးခြားလာပါတယ်။သူဟာခေတ်သစ်နည်းပညာတွေဖြစ်တဲ့လက်ကင်ဖုန်းနဲ့ကင်မရာတွေကိုအတတ်နိုင်ဆုံးရှောင်ကြဉ်ပါတယ်။သူဟာလူမှုကွန်ရက်တွေပေါ်မှာနာမည်ကြီးကျင်သူမဟုတ်သလိုသူ့ရဲ့ပုံရိပ်တွေကိုမီဒီယာတွေပေါ်မှာပြသဖို့လည်းစိတ်မဝင်စားပါဘူး။အခုကျွန်တော်တို့မြင်တွေ့နေရတဲ့သူ့ရဲ့ဓာတ်ပုံအချို့ကလည်းနောက်လိုက်တွေကဒလေးတစားနဲ့မှတ်တမ်းတင်ထားတဲ့ပုံရိပ်အနှဲငယ်သားဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့စဉ်းစားကြည့်ဖို့လိုတာကနည်းပညာကိုရှောင်ကျဉ်တာကခေတ်နောက်ပြန်ဆွဲတာလားဆိုတဲ့အချက်ပါ။သူကတော့နည်းပညာကိုအမုန်းပွားတာမျိုးမဟုတ်ပဲလူသားတွေရဲ့အတွင်းစိတ်အေးချမ်းမှုကိုနှောက်ယှက်တဲ့အာယုံပြန့်လွင့်စရာအဖြစ်ရှုမြင်ပုံရပါတယ်။ပညာတတ်တယောက်ကတည်တည်ကြီးနဲ့ရွေးချယ်လိုက်တဲ့ဒီလန်းစဉ်ကကျွန်တော်တို့လိုဖုန်းမျက်နှာပြင်ရှေ့မှာအချိန်ကုန်နေသူတွေအတွက်တခုခုကိုသတိပေးနေတယ်လို့ပါပဲ။လူတယောက်ရဲ့ဩဇာတိတ်ကမာကဘယ်အရာပေါ်မှာအခြေခံတယ်လဲဆိုတာကစိတ်ဝင်စားစရာပါ။အမိန်အာဏာတွေငွေကြေးတွေမသုံးဘဲနဲ့လူပေါင်းများစွာကိုစီးလုံးစေနိုင်တဲ့သူ့ရဲ့နီလန်းကဘာဖြစ်မလဲ။ရိုးရှင်းတဲ့အပြုမှုနဲ့ခိုင်မာတဲ့ခံယူချက်ကပဲဒီလောက်ထိဩဇာညောင်းစေတာလား။ဒါမှမဟုတ်ကျွန်တော်တို့မမြင်နိုင်တဲ့တခြားသောဝိညာဉ်ရေးရာဆွဲဆောင်မှုတွေတကယ်ပဲရှိနေတာလားဆိုတာကတော့အဖြေရှာရမယ့်ဘေးတီးတစ်ခုပဲဖြစ်ပါတယ်။ဖိုးတကိရွာရဲ့နယ်နိမိတ်ထဲကိုဝင်လိုက်တာနဲ့သင်ဟာတခြားကဘာတစ်ခုကိုရောက်သွားတယ်လို့ခံစားရပါလိမ့်မယ်။ဒီရွာမှာအင်ဂျီ100ကျော်နဲ့လူဦးရေ900နီးပါးရှိပေမဲ့ကျွန်တော်တို့မြင်တွေ့နေကြကျေးရွာတွေနဲ့မတူတဲ့ထူးခြားတဲ့မြင်ကွင်းတစ်ခုရှိနေပါတယ်။အဲဒါကတော့ကလေးငယ်တွေကအစလူကြီးတွေအထိအားလုံးကကရင်ရိုးရာဝတ်စုံတွေကိုပဲနေ့စဉ်ဝတ်ဆင်ထားကြတာပါ။ခေတ်တဲ့အနောက်တိုင်းဝတ်စုံတွေနေရာနဲ့ပြန့်နှံ့နေတဲ့အချိန်မှာသူတို့ကဘာကြောင့်ဒီရိုးရာဝတ်စုံတွေကိုပဲအမြတ်တနိုးစုပ်ကင်ထားကြတာလဲဆိုတာစဉ်းစားစရာပါ။ဒါအပြင်ဒီရွာရဲ့အထူးခြားဆုံးစီးကံတစ်ခုကတော့တရွာလုံးရာတပ်ပံတက်လွတ်စားကြတာပါပဲ။ဒရိတ်ဆန်တွေရဲ့အသက်ကိုတပ်ဖြတ်ခြင်းမပြုဘဲဘဝကိုရိုးရှင်းစွာဖျက်ဆီးနေကြတဲ့သူတို့ရဲ့အလေးထားကမေတ္တာဆိုတဲ့စကားလုံးကိုလက်တွေ့အကောင့်ထဲပုံနေကြတာလား။အသားငါမပါဘဲနဲ့လေလူသားတယောက်ကကျဉ်းကျဉ်းမာမာပျော်ပျော်ရွှင်ရွှင်ရှင်းတန်းနိုင်နေဆိုတာကိုသူတို့ကကဘာကြီးကိုတက်တည်ပြသနေတယ်လို့ပါပဲ။ဒါဘာသာရေးအယူဆတတ်လားဒါမှမဟုတ်တရားရီပေါ်ထားတွေသူတို့ရဲ့ကိုချင်းစာတရားလားဆိုတာမေးခွန်းထုတ်စရာဖြစ်နေပါပြီ။နောက်ထပ်အံ့ဩစရာကောင်းတဲ့ချက်ကတော့ဒီရွာကအရက်ဆက်လိုက်နဲ့မူရည်စေဝါလုံးဝကင်းစင်နေတဲ့